ကျွန်တော်ကမလူပါဘူးအလူခံပေးတာကိုအဘိကူညီတဲ့လူဂျားတွေကဟိုဟိုအလူဌာနဝမ်းမြောက်လုပ်ပေးတဲ့လူပေါ့ဗျာဟိုမတိတာကိုလူတွေကိုလို့ဟိုမကြောက်အောင်မလန်းအောင်လူတွေကိုလို့ကြောက်ရအပြစ်မပြောအောင်ဂျားတွေကညှိပေးတဲ့လူပေါ့အဲ့လိုနေရာနေတဲ့လူပါကျွန်တော်ဘယ်လောက်လှုံနိုင်ပါလဲဗျာအစိုး 100 ပေါ့10 ပေါ့အဲ့နှစ်10ပေါ့ပစံ10သေးဆို10သေးပေါ့ဒီရက်ဘလို့လှုံနိုင်ပါလဲကျွန်တော်လည်းသစောင်းဝင်ရရှိသေးတာကိုတားမရရှိသေးတာပေါ့အဲ့တော့ဟိုကလူမဲ့လူတွေရှိတယ်ဟိုက9A10 လူမဲ့လူတွေဟိုကအစိုးရလူမဲ့လူတွေရှိတယ်ဒီကအစ်စ်ဘူးဟိုကိုဝေလူကလူခံထားတယ်ကိုနေတဲ့လာလုပ်ပေးပါအောင်ဆိုလာတော့ပြပို့ပေးတာကျွန်တော်တို့ကအုပ်စုကပို့ပေးရတာကိုအဲ့တော့တောင်းခံပေးရတာပေါ့ဒီဒီ အခုဆိုရင်လို့ကျွန်တော်တို့ဟိုဟာမှာဘီတပတ်ကမ်းမှာဟိုဟာဖြစ်နေတယ်အဲကျွန်တော်တို့ပြန်ယူလာတယ်ကျွန်တော်တို့ပစ္စည်းပြန်ရောက်လာတယ်မရောက်ဘူးပေါ့ဗျာမရောက်တော့ကျွန်တော်တို့စိုးရင်ရတယ်ကျွန်တော်မှနှစ်ရက်လောက်သုံးရက်လောက်အိမ်မပြောအဲ့ဒါလည်းဦးစင်းလုံးပေါင်းလို့ပါဦးစင်းကူကြီးကဟိုလူကူကြီးကဒီလူကူကြီးကမှဂျားတဲ့အောင်ကျွန်တော်တို့ကအဲ့ဒါလည်းဂျားတဲ့လုတ်ပေးရတာပါဦးတို
ตัวนี้อกุเซมมาดูดีโลမျိုးဖြစ်နေတော့တုံလုံးမှာပဲလေဘယ်သူမှစကိုလူတရာမတရားလို့ချက်အောင်လူကျင်တာပဲအကိုလိုမျိုးတစ်ခါပြောတယ်လို့ပါတကယ်ချင်းစီသူပြောတာအင်တာဗျူးဖြစ်ဖြစ်ကြားလိုက်တယ်ကျွန်တော်တို့ကလူကိုးဆယ်ကိုယောက်ကြိုက်လို့မရဘူးတယောက်တော့သူမကြိုက်ဘူးဆိုတာအဲ့တယောက်တော့သူဘာမှကြိုက်တာလည်းကျွန်တော်အဲသူတွေ့ခံကြက်ကလေးပေါ့နော်အဲ့လိုပဲကြိုးစားခြင်းလည်းပေါ့နော်အဲ့ဒီ လူဆိုတာအဲ့တော့အိမ်မပြောကြဘူးကျွန်တော်တို့ကအဲ့လိုပါအခိုင်တန်းခံရတယ်ပါသူလူတာလူတာတဲ့သူရဲ့ကိစ္စပဲသူပြေလောင်ဖြစ်ရှင်းကြပါပါဘောနော်ဒီနေ့ကျတော့ကျွန်တော်ပြောသလိုပါနော်သူတဲ့အဆူကသူ့အဆူသူကသူ့ပါပါလဲပဲဖုန်းချက်ပေါ့စိတ်သိလက်ဖွဲ့ပြီးလိုက်တာပေါ့နော်တော်တော်များတဲ့အမှန်ပေါ့သူလည်းတော်တော်ကြုံသွားတယ်ဆိုတော့လေဒါကြခိုင်တိုင်းကြခိုင်တိုင်းတိုင်းဆိုပြောတာချင်းချင်းပြ
ပြန်တော့မယ်ပေါ့နော်သူလည်းစေကူကူလာတာပေါ့နော်အဲအဲ့ဒါလည်းကျွန်တော်ကကြိုးတာပေါ့ကျွန်တော်ဟိုဟာညီလေးနေတူကတော့ဒီနေ့ပဲပြည်မနေ့ပဲမနေ့ကနောက်နေ့ပဲပြည်ငီလေးနေတူကတော့မြေလာဆောင်တော့ပဲသူကနှစ်လပဲလူတော့မြေလာဆောင်တော့ပဲသူကဘယ်ဘက်စံဆောင်မလဲမသိဘူးကျွန်တော်ညီးရပါဗျာအဲ့ဒါဟိုကဖက်ခဲ့သေးတယ်အဲ့ဒါသူကိုကျွန်တော်ပြောတာကြားပါတယ် ကျွန်တော်တင်ရလို့လူကြီးတွေပြောဆိုကျွန်တော်ဒီဘက်ညီးနေပါဗျာအဲ့ဒါကျွန်တော်လူမယ်ကျွန်တော်လူမယ်ကျွန်တော်စေသိလောလောဆယ်မင်္ဂလာလဲပဲမင်္ဂလာဦးလက်ဖွဲ့အဲဒါလည်းပြောတယ်အဲဒါကပျော်နေချိန်မှာတော့အကုန်လုံးဖြစ်သွားရပါတော့မင်္ဂလာရှိပါတော့မင်္ဂလာရှိတဲ့ချိန်မှာအကြောင်းပေါ်တယောက်တယောက်တွေးလို့ရှိရင်ကျွန်တော်မင်္ဂလာပါလို့ပြောလဲဆိုတာမင်္ဂလာရှိတဲ့ချိန်မှာမင်္ဂလာစကားပြောလဲလို့
ไอ้ตัวละวันละบาทเลยจีซูเล็ดเดียวบาทไอ้ตัวที่ดีกว่าแกแค่นี้ด่าแล้วเพื่อไปกับเจนเนี่ยลูกเจ้าเลยบ่เนาะด่าเจนแล้วเพื่อไปลูกเชนไอ้อะไรแกมาเจ้าเราเจ้าเรื่องอะไรมาเปล่าวะอีลีพากันอ่ะตัวที่ดีสุดละป่าวป่าวอีลีเจ้าเราสู้ใจเรามาโอ้ตัวสังอาดีเนี่ยเจ้าเนี่ยว่าลีแบล็กจิตอะไรแบบนี้ก็ละป่าวก็ละเจ้าสิ่งอันนี้ลีไอ้อะไรสู้ใจอะไรเจ้าเราโอ้ขอว่าไปแล้วแล้วก็ดีสุดแล้วเสร็จดีเนี่ยสน
ဆိုတော့ဒီဘက်ကတော့ရတဲ့ဟာလေကျန်းတာဆုံးညွန့်တာလေကျန်းတာဆိုတော့ခုံဆောင်တာလေကျန်းတယ်အကုန်လုံးကျန်းမှာအိပ်ဖက်ကတော့လူသေးပြောက်လေကျန်းတယ်ဟုတ်ကဲ့အဲ့တို့ကလည်းဘွားတစ်ခုစုံစမ်းပြီးလောက်ရတာသူတို့မျိုးတဲ့သူတို့ဂုံယူမှာပေါ့နော်